အားလုံးမင်္ဂလာပါအညီမြတ်ယူကေရှင်းမှာဒီနေ့သင်ချမယ့်သင်ကြားရေးလက်ဆင်ကတော့ G7 သင်ရောခန်း၃ရဲ့လက်ဆင် 84ဖြစ်ပါတယ်ဆရာတို့တသမာကိမ်းများစာကျင်ပိုင်းကိုဆက်လက်လေ့လာလိုက်ရအောင်ပါဥပမာပုံစံမှာဆိုရင်အောက်ပါတို့ကိုတွက်ပါလို့ပြောထားပါတယ် 27.04 ဖြစ်ပါတယ်ရရှိလာတော့အပြေကိုပြောပါဆိုရင် 9.0042ပဲဖြစ်ပါတယ်နံပါတ်ခါကွေ32.381ဘိုင်း 2.1လို့ပေးထားပါတယ်ဆရာတို့စာကိန်းဒီတသမာကိန်းဖြစ်နေဆရာတို့အပြေကိန်းပြောင်းပေးပါမယ်ကိန်းတစ်လုံးပါတိအတွက်တသမာပြောင်းချင်း 10 ရင်းမြောက်ပါတယ်။ပိုင်းဝေကို 10 ရင်းမြောက်ပါမယ်။စားရင်ရှေ့တို့မြောက်ရင်နောက်ဆုံးပါ။၃ညာတစ်လုံးပါတိအတွက်တသမတနေရာနောက်ဆုံးပါမယ်။ရရှိလာတော့တန်ဖိုးသည် 31.82 ပဲဖြစ်ပါတယ်။21နဲ့စပေးရမှာပဲဖြစ်ပါတယ်။ရရှိလာတော့အဖြေကိုပြောပါဆိုရင် 50.42 ပဲဖြစ်ပါတယ်။ဒီနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလက်ဆင်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ရှင